ော်နာမည်ကြောတန်းနိုင်ပါကျွန်တော်ခုနှစ်6လပိုင်းတော့ပေါ့ကျွန်တော်တော်ရင်ကနေအိမ်ကိုအပြန်လမ်းမှာလူနှစ်ယောက်ကကျွန်တော်ကိုမေးတယ်ပေါ့မေးတယ်ကျွန်တော်ကိုမေးရွာပေါ့ဟွာတဲ့မင်းနဲ့ငါညီဘယ်တုံးနဲ့ကျွန်တော်ကအိမ်ပြန်မလို့လို့အဲ့ကြတော့သူတို့ကကျွန်တော်ကိုငါတို့ကတောင်းဝင်ရတဲ့တောင်းဝင်ကြနေတာတဲ့မင်းပေါင်ရိတ်ခုမှုနားမလဲဘူးလားဗာညာနဲ့ပြောတယ်ပြောပြီးတော့ကျွန်တော်မင်းငါနဲ့ခဏယုံလိုက်ခဲတယ်ယုံလိုက်ခဲဆိုတော့ကျွန်တော်လည်းကြောက်လန့်ပြီးတော့ဟွာဖြစ်သွားတော့ထိုးတာပေါ့သူကထိုးပြီးမေးလိုက်တာမေးသွားတာမေးသွားတော့အမမနဲ့မိုးလင်းတော့ကြတော့အချုပ်ခန်းထဲရောက်တော့အချုပ်ခန်းထဲဆိုတော့ကျွန်တော်လည်းဂျဲစံကန်လားပါလားတော့မသိဘူးပေါ့သူတို့အပြင်ကိုလာတယ်ငါကြီးမင်းမနက်စာစာကိုလိုက်ခဲ့ဆိုခေါ်သွားတဲ့အချိန်ကျမှတစ်တစ်ကိုချင်းပြန်တန်းရင်းလို့ကျွန်တော်မြင်လိုက်တာဆိုင်းဘူးကြီးထိုင်နေရမှာမြင်လိုက်တာမြင်လိုက်တော့မှအဲ့ကြမှာဟာငါစစ်တဲ့တဲ့ရောက်နေဟာဆိုအဲ့လိုမျိုးဖြစ်ပြီးတော့မှကျွန်တော်ကပြောတာမစ်စစ်တဲ့ဝင်မလားတဲ့တော့မဝင်ဘူးလို့ကျွန်တော်နိုင်ငံရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖွဲ့ဝင်တရားလို့ဖွဲ့ဝင်ပါတီဖွဲ့ဝင်တရားလို့ပြောလိုက်တယ်ပြောလိုက်မင်းကမင်းနဲ့ဖွဲ့ဝင်မကားလို့ဘာနေနေငါတို့နဲ့မှသက်ဆိုင်ဘူးဆိုပြီးတော့စာရွက်ကိုယူကြည့်ရယူကြည့်ပြီးလွယ်ထဲကိုပြန်ထည့်ထည့်ပြီးတော့မှအဲသူတို့ရှေ့သူတို့အဲစားစားဟိုထမင်းစားတောင်ရဲ့ရှေ့ကြောင်မှာပုံလိုက်တာပုံပြီးတော့မီးရှို့ပြလိုက်တာအဲမီးရှို့ပြီးပြီးခင်မှာကျွန်တော်အချုပ်ထည့်ပြန်တယ်ပြန်ထည့်ပြီးတော့ညနေတောင်လိုက်ကြမှာလာတယ်လာပြီးတော့မေးစစ်တဲ့ဝင်မလားမေးတိုင်းထိုးတယ်ပေါ့ထိုးတယ်ထိုးပြီးတော့မှကျွန်တော်ထိုးတယ်ထိုးပြီးတော့နောက်ရက်ကျတော့မှတ်ဖို့နေသွားယူခိုင်းတယ်မင်းနဲ့မင်းမှတ်ဖို့နေရှိမှရမယ်တဲ့မင်းမှတ်ဖို့နေယူသွားယူသွားယူရမယ်တဲ့အဲကြောင့်သူကချင်းချောက်ပြီးတော့အိမ်ပို့ပေးအိမ်ပို့ပေးတယ်မှာကျွန်တော်မှတ်ဖို့နေယူပြီးတော့မှပြန်ရောက်လာပြန်လိုက်လာပြန်ခေါ်လာပြန်ခေါ်လာပြီးတော့မှသူအဲပြန်ခေါ်လာပြီးတော့ကျွန်တော်ထိုးတယ်ပေါ့အဲဟိုအထဲမှာချုပ်ခန်းထဲမှာကျွန်တော်အများတန်းထိုးတယ်မေးတိုင်းထိုးတယ်ကျွန်တော်လိုပဲဟိုဆယ်ယောက်ပါတယ်အဲ့ဒီမှာဆယ်ယောက်ရှိဆယ်ယောက်ရှိအဲဆယ်ယောက်ကတော့၉ယောက်ကတော့ဝင်သွားတယ်လို့တော့သိရတယ်ပြီးတော့ကျွန်တော်လည်းရောင်းစားမယ်ပါညာနဲ့လုံနေတာတော့ကြားတယ်သူကဘုံမူးချင်းချင်းလို့တော့သိရတယ်ဘိုးတယောက်ကိုဖုံးဆန့်နေတာပေါ့သူကဟိုအထဲတသိန်း၂000ပေးမလားတဲ့ดูว่าอยู่ดีตั้นเนี่ยแหละลาจี้เลยแม้ซีเปียอยู่ล่ะดูว่าขอตั๋วอ่ะไอ้หลูตัวขอตั๋วဆိုเลยตัวน้องเนี่ยจะลาจี้อ่ะลาจี้ย่อมาหว่าဖြစ်တယ်ဟာမရဘူးလေအဆင်မပြေနိုင်ဘူးလေไอ้หลูပြောไอ้หลูပြောပြီးတော့มาตัวပြန်သွားပြန်သွားไปบาเสร็จတော့ไม่ดีဘူးเนาะซ่าๆหว่าဖြစ်ชิ้นတော့ก็တော့ตัวก็ပြောเลยตะเต็งกวยปิ้งอินเดียหล่นเลยตัวပြောไอ้หลูပြောตะเต็งกวยปิ้งเนี่ยจนเราแล้วจนอุลิชีพ้นสั่นเลยจนกูไหนပြောมั้ยပြောไปมั้ยย่าอ๋องดูบ่หมอรู้เลยมีพ้นได้มั้ยไปเนี่ยงารู้สั่นมั้ยไอ้หลูပြောပြောပြီးတော့มาကျွန်တော်အဲ့လိုပြောလိုက်တော့ကျွန်တော်မပေးနိုင်ဘူးလို့ပြောလိုက်တော့မှအဲသူတို့ပြန်တော့ပြန်သွားပြီးမှညနေကျမှထောက်လာပြီးတော့ဝင်မာလာမေးပြီးထိုးတယ်အဲ့လိုဖေဝင်မာလာမေးတာစစ်တဲဝင်မာလာလို့မေးပြီးတော့ထိုးတာမေးပြီးတော့ထိုးတယ်ထိုးတယ်အဲနောက်ပိုင်းကျတော့ကျွန်တော်မနေရပေါ့နေ20မနေရ29ရက်ပေါ့နော်29ရက်နေ့ကျွန်တော်အဲကျွန်တော်ထမင်းစားဆောင်ခေါ်တာခေါ်တော့မှကျွန်တော်ကလည်းမဘိုးလည်းကျွန်တော်အိမ်သာသွားလိုက်အောင်မေးလို့ပြောတာအေးသွားသွားဆိုတာကျွန်တော်လည်းအရင်တည်းကသူတို့မပုံတင်တဲ့လွယ်ရည်နဲ့ထည့်လိုက်တဲ့နေရာကိုမြင်တော့ကြတော့အဲ့ရတဲ့ကိုရှာလိုက်တာလွယ်ရည်ထဲရှာတော့လွယ်ရည်ထဲမှာဘာမှမတွေ့ဘူးလေလွယ်ရည်ထဲဘာမှမတွေ့တော့အဲ့ကျွန်တော်ဦးကြီးရှာလိုက်တော့မှမပုံတင်သွားတွေ့မပုံတင်တွေ့အပုံးလေးထဲမှာမပုံတင်တွေ့ရတယ်ကျွန်တော်မပုံတင်ယူပြီးတော့အဲ့အိမ်သာနောက်ကတောင်ကြီးထဲမှာကျွန်တော်တောင်ကနေတောင်ထဲကနေပြေးလာတောင်ထဲထဲပြေးလာတောင်ထဲထဲပြေးလာအဲ့ကားကြုံလိုက်လာကားကြုံလိုက်လာပြီးတော့မှဒီရင်းနှီးမြောင်ဘက်ရောက်မှကျွန်တော်ချင်းချင်းပြန်လာပြီးတော့ဂျုံလာပြီးတော့အနယ်ဒီဂျုံလာပြီးတော့ကျွန်တော်အကျိုးအကြောင်းပြောပြီးတော့ပြောပြီးတော့အိမ်ပြန်လာတီဘောက3ယောက်ပြန်ဟောဟောမန္တလေးကကျွန်တော်နဲ့ပါဝင်2ယောက်မန္တလေးကပါဝင်2ယောက်ပြင်မနာက3ယောက်မြေမနာက3ယောက်ဟုတ်ကဲ့မိထီလာမိထီလာကယောက်ပါလေမိထီလာ2ယောက်မိထီလာ2ယောက်ကျန်တဲ့တယောက်ကတော့ကျွန်တော်လည်းမမတ်မိအဲ့လိုဘယ်ရလဲတော့မသိဘူးအဲ့ဒီကျန်တဲ့လူတွေကတော့အကုန်လုံးကတော့ဘူဒာကြီးကနေပါလာတယ်လို့ပြောတယ်ဘူဒာကြီးမှသူတို့ယထာဘောကနေဆင်းဆင်းချင်းဖမ်းခံတယ်သူတို့တော့ထိုးတော့ထိုးတာပဲဒါပေမဲ့တယောက်ကတော့သွားနှချောင်းကျွတ်သွားအောင်ထီကိုထိုးတယ်ထိုးတော့အဲနောက်ကျသူတို့ကလည်းဟိုရကျွန်တော်တို့ဝင်တော့မှမယ်ဆိုပြီးတော့ခုရောက်ဆုံးတော့ကတော့ကျွန်တော်ဒီထွက်မပြေးလာခင်အဲနှစ်ရက်လောက်အလုံးကသွားကြတယ်ဘယ်သွားကြလဲတော့မသိဘူးသွားကြတယ်ကျွန်တော်တယောက်ပဲကျန်နေတယ်